ကိုအိမ်နောင်တဲ့တိုင်းကတော့ညောင်တဲ့သွားတယ်ကလေးမွေးပြောင်းတဲ့သွားတယ်ဒါကတော့ဖြေဖြစ်စင်ပဲပေါ့ဒါပေမဲ့အားလုံးကမဆိုးလို့ပါဘူးတချို့ကလည်းဟိုပို့ပြီးတော့ပိန်သားမျိုးတွေလည်းရှိရပေါ့နော်ဆိုတော့ပို့သွားတာမျိုးရှိတယ်။ညောင်တဲ့တယောက်ကခဏကိုဖွဲ့စည်းပုံမျိုးမတူကြတာမတူကြရပေါ့မမအမြင်တစ်မျိုးရဲ့မသွားစေချင်ဘူးပေါ့နော်ဟုတ်ဒါပေမဲ့မွေးပြီးရဲ့ခါကျရင်တော့ဆိုစ အချိန်တစ်ခုတော့ယူရမှာပေါ့နော်ဆိုတော့ဟိုမွေးပြီးခါကျရင်တော့ဆိုစအချိန်တစ်ခုတော့ယူရမှာပေါ့နော်ဆိုတော့ဟိုမွေးပြီးခလေးခြောက်လာရေးပြီးဆုံးဆိုတော့သူအဟာရဖြစ်ဖို့ကိုကအဟာရဖြစ်အောင်စားတောင်းရမယ်ဆိုတော့ဒီခြောက်လာပြီးရင်တော့ဟိုအချိန်ယူပြီးတော့ဟိုထားမှာပေါ့နော်ဆိုတော့ဟိုပိန်ွားဖို့ကရမ်းတွေပိန်ဖို့ထားတော့တပေါင်ချဖို့တော်တော်ကြီးဟိုအစားအသောက်နေထားရအရန်ကြီးဟိုမှန်မှန်ခံပြီးလု
ခုငါကနောက်ထပ်လည်းပြောထားရှိတယ်ပေါ့နော်ဒီမွေးပြီးသားလို့ရှင်လည်းကလေးနဲ့ရိုက်ဖို့ပြောထားတခုရှိပါတယ်